င်္ဂလာပါခင်ဗျာပတ်စင်တင်ဆက်နေကြ ARI ရဲ့ deadline အစီအစဉ်ကနေကြိုဆိုပါရစေဒီပတ်ကျွန်တော်တို့ deadline အစီအစဉ်မှာဆွေးနွေးမှာကတော့2020ရွေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ရွေးကောက်ခံကိုယ်စားလှယ်တွေဘယ်လိုရွေးမလဲ2020ရွေးကောက်ပွဲရလဒ်အလားအလာကဘယ်လိုရှိမလဲလွန်ခဲ့တဲ့9နှစ်ကာလအတွင်းမြို့သားဒီမိုကရေစီအဖွဲ့ချုပ်ကဘာတွေဆွမ်းဆောင်နိုင်ခဲ့တယ်လဲစတာတွေကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌတက်လဲဖြစ်မန္တလေးတိုင်းဝန်ကြီးချုပ်လဲဖြစ်တဲ့ဒေါက်တာဇော်မြင့်မောင်နဲ့မင်းမြန်ဆွေးနွေးမှာဖြစ်ပါတယ်ကျွန်တော်ကတော့ရင်းနေပါ ARD မြန်မာပိုင်းအကြီးတန်းအဒီတာပါဟုတ်ကဲ့မင်္ဂလာပါဆရာပထမဆုံးပြောလို့တော့ ARD ရဲ့ deadline စီစဉ်ဝင်ကိုလက်ခံပြီးတော့အဲစကားပြောပေးတဲ့အကြောင်းကျေးဇူးတင်တဲ့အကြောင်းပြောပြရစီဆရာဟုတ်ကဲ့ပထမဆုံးမေးခွန်းကတော့ဆရာရဲ့ကျမ်းမာရေးအခြေအနေပေါ့ဆရာပြောရမယ်ဆိုလို့ရှင်အားလုံးကလည်းဆရာကျမ်းမာရေးအခြေအနေကိုစိတ်ဝင်တစားရှိနေကြပါတယ်ဆရာအဲနောက်ပြီးတော့ဆရာမကြသေးခင်ကပဲအဲအင်တာဗျူးတစ်ခုပေးလိုက်တဲ့ဥစ္စာရှိတယ်ဆရာအဲ့ဒါဆရာနိုင်ငံရေးကိုပြေဝဆက်လုပ်တော့မယ်ဆရာကျမ်းမာရေးအခြေကောင်းနေပြီဆိုတော့ confident ရှိတဲ့အတန်လေးကိုကြားလိုက်ရတော့ဆရာအခုလည်းထပ်ပြီးတော့ရှင်းပြပေးပါအောင်ဆရာအားလုံးကလည်းသိကျင်နေကြတယ်ဆရာအခုလာမယ့်2020ရွေးကောက်ပွဲမှာအဲဆရာဆက်ပြီးတော့ရွေးခံအောင်မလားဆက်ပြီးတော့နိုင်ငံရေးကိုဆက်လုပ်အောင်မလားဆရာကိုရဲနီဟောပေါ့ကျမ်းမာရေးအခြေအနေကတော့ယောဂါတော့ရှိနေတာပေါ့နိဒီယောဂါကကျွန်တော်တို့အခုနောက်ဆုံးခေတ်ပေါ်ကောက်ချက်တည်ရဆိုလို့ရှိရင်ကျွန်တော်ဖြစ်နေတဲ့ယောဂါပေါ့နော်တွဲကယ်ဆာတစ်မျိုးကစီးကျူယောဂါလို့သူနဲ့အတူတူတွဲပြီးနေနိုင်တဲ့နည်းတွေနိုင်ငံခြားမှာရှိနေပြီပေါ့နော်ဆိုလိုချင်တာကဟိုတိတ်လေကြောက်စရာကြီးတော့မဟုတ်တော့ဘူးကုထုံးတစ်တွေပေါ်နေတယ်အဲ့တော့ကိုကကိုကအားကောင်းအောင်နေယောဂတခါတခြားယောဂတွေမဝင်အောင်နေမယ်ဆိုလို့ရှိရင်သူကအဲသူ့တက်တန်းကိုဆွဲဆန့်နိုင်နေဆိုတဲ့အခြေအနေပေါ့စီးရတော့ဆက်တောက်နေအောင်ပါပေါ့လေကျွန်တော်နည်းနည်းလောက်ဆက်တောက်အောင်အဲ့တော့ကျမ်းမာရေးအနေနဲ့သွားသွားလာလာအခုလုံးနိုင်တယ်အရင်တုန်းကလို့တော့ဟိုကောင်းကောင်းကြီးတော့ပြန် recovery မဖြစ်သေးဘူးအခုက recovery ပြည့်ရကို3လပြည့်တယ်ကျွန်တော်3လအချိန်ယူရမယ်ကျွန်တော် normal ပုံစံလေးပြန်ရောက်ဖို့အခုကတလားကြော်ကြော်ပဲရှိသေးတယ်ဒါပေမဲ့ကျွန်တော်အတန်မာလာတယ်သွားသွားလာလာလုံလာတယ်ကျွန်တော်အခုဗီဒီယိုကွန်ဖရင့်စင်းနေလောက်တာဆိုလို့ရှိရင်အချိန်ကိုတော်တော်များနေပါတယ်အခုဒီတော်တွင်ကွာရန်တင်းဝင်နေတယ်တော်တွင်အဲ့တော့နိုင်ငံရေးကတော့ committed ဖြစ်ထားတာလေကျွန်တော်မပြောခဲ့တာလေကျွန်တော်ဒီကတာဝန်ပေးတဲ့ပုံမှာမူတည်ပြီးကျွန်တော်ဆက်လုပ်မယ်လို့ပြောတာကို2020ရွေးကောက်ပွဲမဝင်တော့ဘူးဘယ်လိုလုပ်ကောက်ချက်လိုရသွားလဲမသိဘူးပေါ့နော်ဟောကျွန်တော်တို့ကပြီးမှမပြီးသေးပဲနဲ့ဗျာဒီမိုကရေစီခရီးကနော်အဲ့တော့ကျွန်တော်တို့ကဒီဒီမိုကရေစီရှင်သန်မှုမြန်မာနိုင်ငံမှာဒီမိုကရေစီရှင်သန်ဖွံ့ဖြိုးထွန်းကားဖို့ဆိုတဲ့အကဆက်လုပ်ဖို့ကြံနေသေးတယ်လေ2015တုန်းကလည်းတာဝန်ပေးတဲ့နေရာကိုကျွန်တော်တို့ကဝင်လုပ်ခဲ့တာပေါ့ကျွန်တော်တို့ကမရွေးချယ်ခဲ့ဘူးအဲ့တော့လူကြီးတွေကနေပြီးတော့ဘသူကတော့ဂိုင်းနေပြည်နယ်မှာစင်ဝင်ကောင်းတယ်ဘသူကတော့ပြည်တော်စုမှာနေခဲ့ဖို့ကောင်းတယ်ဆိုတာလူကြီးတွေတိုင်ပင်ပြီးတော့မှလုပ်ခဲ့ကြတာပေါ့အဲ့တော့အခုဒီက2020မှာလည်းအဲကျွန်တော်တို့ကလူကြီးတွေတာဝန်ပေးတယ်ဆိုရင်ကျွန်တော်တို့ဆက်လုပ်ရမှာလေ။နော်။ဒါပေမဲ့နိုင်ငံရေးလောကထဲမှာတော့ကျွန်တော်ကြမ်းမှန်နေသေးရတော့ရှိနေမှာပဲ၊လုပ်နေမှာပဲ။ရွေးကောက်ပွဲဝင်ချင်းမဝင်ချင်းဟာတော့တာဝန်ပေးတဲ့ပုံမှာမူတည်မှာပါ။အဲ့တော့ဒါကြောင့်မို့2020ရွေးကောက်ပွဲမှာလည်းကျွန်တော်ဒီတိုင်းပဲခံယူထားပါတယ်။ကျွန်တော်တို့ committed ဖြစ်ကြတယ်။အဲမြို့သားဒီမိုကရေစီဖွဲ့ချုပ်ထဲဝင်ကြတဲ့ကိုကကျွန်တော်တို့ကဒီမှာစစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်ပြည်တော်စုကြီးပေါ်ပေါက်ဖို့အထီးကျွန်တော်တို့ဒါကတာဝန်တရအနေနဲ့ကျွန်တော်တို့ခံယူပြီးတော့ဘယ်သူမှတိုက်တွန်းလို့မှမဟုတ်ဘဲနဲ့ကိုယ်ခံယူချက်နဲ့ကိုယ်ယုံကြည်ချက်နဲ့ကိုယ်ဝင်လာတာဆိုတော့နိုင်ငံရေးလောကထဲရတော့ရှိနေမှာပေါ့မြို့သားဒီမိုကရေစီဖွဲ့ချုပ်တယ်လေရှိနေမှာပါနိုင်ငံရေးဆိုတာလည်းဆက်လုပ်နေဦးမှာပါအဲ2020ရွေးကောက်ပွဲမှာလည်းကျွန်တော်တာဝန်ပိုင်းနေရှိနေလိမ့်မယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ဆရာကိုတိုင်းကလည်းလူကြီးဖြစ်နေပြီလေဆရာဒုဥက္ကဋ္ဌဟုတ်တယ်ဟုတ်တယ်ပေါ့အဲ့တော့ဆရာဆွေးနွေးတဲ့အခါမှာကျွန်တော်လည်း part of contribution နဲ့မှကျွန်တော်ပါမှာပေါ့လေဟုတ်လားဟုတ်ကဲ့အဲ့ဒါဆိုဆရာတို့အခုကနိုဝင်ဘာမှာဖြစ်မယ်လို့ဒီ UEC ကနေပြီးတော့ပြောထားတဲ့ခါမှကြတယ်ဆရာဆိုတော့ NLD အနေနဲ့အခုဒီရွေးကောက်ပွဲမှာဘယ်လောက်ထိပြင်ဆင်ထားပြီလဲဆရာရွေးကောက်ပွဲကိုယ်စားလှယ်တွေကိုတော့ဘယ်လိုရွေးကြမလဲဆရာနောက်ကျွန်တော်တို့ကြားတာမျိုးမီမျိုးဖထောက်ခံချက်တွေတောင်းထားတယ်ဆိုတော့အဲ့ဒါကတော့ဘာအတွက်တောင်းတာလဲဆရာနည်းနည်းလောက်ရှင်းပြပေးပါဟုတ်ကျွန်တော်တို့ကအခုလွတ်တော်ကိုယ်စားလှယ်လောင်းရွေးတယ်ဆိုတာကတော့ကျွန်တော်တို့လည်း NLD လည်းတော်တော်အတွေ့အကြုံများပြီပေါ့ဗျာ1990တည်းကစတာအတွက်မဆိုရင်90 2010ကြာပြရွေးကောက်ပွဲ2015 2019ကြာပြရွေးကောက်ပွဲ18ကြာပြရွေးကောက်ပွဲဆိုတော့
ကျွန်တော်တို့လည်းကိုယ်စားလှယ်လောင်းနေရွေးတာတော့တော်တော်အတွေ့အကြုံရှိနေပေါ့အကြီးကြီးကျယ်ကျယ်ရွေးရတာတော့90ခုနှစ်နဲ့ကျွန်တော်တို့ကနှစ်ထောင်ဆန်ကပေါ့နှစ်ထောင်ဆန်နှစ်ကတော့ကျွန်တော်တို့ကပါတီကိုပြန်ပြီးတော့ရုံးတွေဖွင့်ပြီးတော့မှကျွန်တော်တို့ဟိုပေါ့နည်းနည်းဟိုပေါ့ပါကွန်လေစိတ်ဖော်မှုလေးတော့ရှိတာပေါ့ဘာလို့ဆိုပထမဆုံးပြောင်းဝင်တာဟုတ်ဆိုတော့စစ်မှန်တဲ့ကိုယ်စ
ကိုယ်စားလှယ်လုံးရွေးချယ်ရေးဖွဲ့ခဲ့ဦးတယ်။အဲကိုယ်စားကိုယ်နဲ့ကြည့်ရ။အဲကြောင့်မနှောင်းဆန်ကားမှာတော့ကျွန်တော်တို့ကအဲ့ဒီမူဝါဒနဲ့ပြောင်းသွားတယ်မြို့မြို့မှာမပါဘူးပေါ့နော်။ဟိုကျွန်တော်တို့မြို့နယ်တွေရွှေ့တယ်ဘဟုမာကြတဲ့ခါကျတော့ကျွန်တော်တို့ကကိုယ်စားလှယ်လုံးကိုကျွန်တော်ပြန်စီစစ်တာပေါ့လေ။အဲ့တော့ဒီနှောင်းဆန်မှာကျတော့ဟိုကျွန်တော်တို့ကမြို့မြို့မှာဆိုတော့
long bit out of the sea. And a mune, Lomus on Domus, you a poet, a good legend, Yuila, Belangu Lady, Pala Nine, a demographic solution, Mumu Mupa in a dueliter, who call me so be low. A Mumu Mupa, she is Yuila. Mumu Mupa, you won't you knew legend or Lua, who do a lucian or Sari Pupiwa. Did you know? เนี่ยลีเยกะจนรู้สาทั่วไปเพราะว่าเนี่ยก็จนรู้ว่ามิวมิวมิวป่ะอิจฉิยุยป่ะงาวยุยป่ะบ่ไอ้นี่งาวเนี่ยจนมิวเนี่ยลงมือส่งพ่นเนี่ยกูจะเลยลองอยู่จ้ะมาเออมิวมิวมิวป่ะงาวยุยผู้สุดาอะกูจนตะเต็นนี่จ้าเลยบ่เนาะตะชั่วอ่ะเทนนี่ล่ะมิวมิวมิวป่ะเว้ยกูจะเลยลองยุยเมย์สุบิ๊ดกูอ่ะกูมิวมิวมิวป่ะนี่เอ้พั่วถ่าจ๋าเลยสิเออมิวมิวมิวป่ะบ้านเนี่ยล้วยตัวไหนเลยสรุปมิวเนี่ยนี่มาสิมันกัน
ဖွင့်ပြီးလောက်ကြတာပေါ့ဗျာတင်းတထောင်လွတ်တော့တင်းတထောင်နေပါရအဲ့တော့အဲ့ဒီမျိုးမျိုးမျိုးဖာနဲ့လွဲနေတာရှိအခုဟာကအတိတ်ပြန်ရွေးမှာဘယ်သူကရွေးမှာလဲဆိုတော့မျိုးနယ်စည်းတွေကရွေးမှာရွေးပြီးတော့မှမျိုးနယ်စည်းနဲ့မျိုးမျိုးမျိုးဖာနဲ့ပေါင်းပြီးလွတ်တော့ကိုယ်စားလှယ်ရွေးမှာအဲ့တော့ကိုယ်စားလှယ်ရတော့မျိုးနယ်မှာကိုကရွေးကဝယ်ဝင်နေတဲ့ပြင်ရင်နဲ့အဲ့ဒီဘဝနဲ
အဲ့ဒီမှာအချက်ကျွန်တော်တို့ကဘာလေးလောက်ထားလိုက်လဲဆိုတော့ဟိုဦးစားပေးတင်းနဲ့နှင်းနဲ့ကိုရွေးပြီးတော့ကျွန်တော်တို့စီဘဟုဟိုတိုင်းကိုပို့တိုင်းကနေမှာဘဟုပို့မှာအစင်ချင်းပေါ့နော်ဘဟုကရွေးချယ်ရေးဖွဲ့ကနေမှာကျွန်တော်တို့ CEC ကိုတင်း CEC က CEC ရဆုံးပြမဲ့သူကကျွန်တော်တို့ NLD ရဲ့ candidate ဖြစ်သွားမှာပေါ့နော် UEC ကိုလျှောက်လွှာတင်းအောင်ကိုကကိုလက်ဝါးရိုက်ပြီးရွေးသွားမှာဆိုတဲ့အတွက်လျှောက်တဲ့လျှောက်လွှာတွေအားလုံးပေါ့မြို့နယ်တွေမှာကိုယ်စားလှယ်လောင်းလျှောက်တဲ့လျှောက်လွှာတွေအားလုံးကိုတိုင်းနဲ့ပြည်နယ်ကိုပို့ပို့ပြီးတော့မှတစ်ဆင့်ဘဟုပို့ဆိုတော့အကုန်လုံးကိုပြန် review လုပ်နိုင်တာပေါ့ဗျာဘယ်သူတွေလျှောက်တယ်လဲဘယ်အရေးသူတွေရှိတယ်ဘယ်အချင်းဆိုတာဘဟုကလည်းပြန်ကြည့်ကျွန်တော်တို့ကပြန် review လုပ်နိုင်တော့ဒါကြောင့်မို့အစင်းစင်ကလေးတွေမှာကျွန်တော်တို့ခင်းချုပ်ထားတာလေးတွေရှိပါတယ်ပေါ့အရေးကြီးတာတော့ balance မှုကင်းကင်းနဲ့ကိုမျိုးနဲ့အကျိုးကိုဆောင်ရွက်နိုင်တဲ့နောက်ပြီးတော့ NLD ပေါ်မှာသစ္စာရှိတဲ့နိုင်ငံကြီးအတွေ့အကြုံရှိတဲ့ကျွန်တော်တို့အမျိုးအမြင်ရှိတဲ့လူတွေပြုချင်နိုင်ဖို့အရေးကြီးပါဟုတ်ကဲ့ဆရာဆရာခုပြောသွားတဲ့အထက်မှာဆိုလို့ရှိရင်တခုစိတ်ဝင်စားဖို့ကောင်းတာကခုနကဘဟုနဲ့ဟိုအောက်ခြေနဲ့ကွာဟမှုဆိုတဲ့အပိုင်းလေးပေါ့ဆရာအဲ့ဒါလေးကိုစိတ်ဝင်စားတော့အခုကကျွန်တော်တို့အပြင်ကနေပြီးတော့ကြားနေရတာလေအဲ့ဒီပါတီတွင်းမှာရှိတဲ့အောက်စုတွေဂိုင်းကနာတွေရှိနေကြတယ်လူပုတ်ကိုဆွဲတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်နေအဲ့လိုမျိုးနေရဒေတာဆွဲတာပဲပေါ့ဆရာဖြစ်ဖြစ်အဲ့လိုမျိုးအကွဲပြဲတွေရှိနေကြရတယ်ဆိုတဲ့အတန်တွေကြားရတာပေါ့ဆရာဆိုတော့အဲ့ဒီအနေထားမှာကျွေးကောက်ခံလွတ်တော်အမတ်လောင်းဖြစ်ဖို့အတော်လေးကိုအပြိုင်ဆိုင်ဖြစ်နိုင်တယ်ဆိုပြီးတော့သုံးသချက်တစ်ခုလည်းပေါ်ပါတယ်ဆရာဆိုတော့ဘလောက်ထိဆရာဒီပြိုင်ဆိုင်မှုကပြင်းနိုင်လဲဆရာကိုရင်းဒီပုံဝင်လင်းလင်းပြောရရင်တော့ကျွန်တော်လည်းအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့တော်တော်ကောင်းခဲ့ပါတယ်နော်ဟိုဘလောက်အတွေ့အကြုံရှိခဲ့တယ်ပြောပြောလीဘိုးကအောက်ခြေတီးဆင်းပြီးတော့ကျွန်တော်တို့ကထိန်းချုပ်လို့လည်းမရဘူးပေါ့နော်တော့ကျွန်တော်အောက်ခြေကိုလည်းလုတ်ပိုင်ခွင့်နေပေးထားတာအဲ့ဒီတစ်ခေါက်ကတော့ခုနကပဲကျွန်တော်ဖုန်းရတယ်ကျွန်တော်လွှတ်တော်ကိုယ်စားလေးရေးစီရပေါ့တော်တော်များများဖုန်းတွေလာနေကြတာပါရွေးကုန်ရွေးနေမျိုးမျိုးခွာရွေးကုန်ရင်းဒီအဲ့တော့ပါတီတွင်းမှာနည်းနည်းဟိုအခြေတင်လေးတွေရှိလာပြီဆိုတော့သူတို့ပြောကြပါတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်ဖြေလိုက်ပါတယ်ဟိုတစ်ကခရိုးဒီမြို့နယ်ကြီးအဆင့်ကိုလုတ်ပိုင်ခွင့်ပေးထားတာခရိုးမမှန်ကန်ကန်ဆုံးဖြတ်နိုင်မှုအရေးကြီးတယ်ခရိုးမမှန်ကန်ကန်ဆုံးဖြတ်နိုင်မှုဆိုတာမျိုးပြီးမျိုးပေါ့ကိုလည်းခင်ဗျားတို့လက်ဝါးရိုက်ပြီးမရွေးပါနဲ့နော်တခါတွတ်တော်ကိုယ်စားလှယ်လောင်းရွေးလိုက်တဲ့အခါမှာလေ
เนี่ยน่ะมาไล่กูตุลูกูลูเนี่ยน่ะมาไล่กูอะคูอ่ะတော့အပြိုင်ဆိုင်ကိုဖြစ်နေကြကျွန်တော်တို့လက်ကြားပါတယ်ကျွန်တော်တို့ကအဲ့ဒီမှာလဲကိုကတခါလဲပြောပြီးတော့လက်ဝါးရိုက်ချင်းရိုက်ပြီးရွေးတဲ့ဒူကျွန်တော်လက်တင်ခံလို့မြောက်ကျွန်တော်လက်ပြန်ကြားမှာဘာကြောင့်လဲဆိုတော့တော်တိုင်ညာတော့ကြားမဲ့ဟာတွေကလဲအများကြီးပါနှာထောင်15ခုနှစ်တုန်းကကျွန်တော်တို့ဘဟုမှာကျွန်တော်ရွေးချယ်ရေးဖွဲ့ရမ
ဒီလိုကိုတော့ချင်းပေးထားတယ်ဘယ်လိုချင်းနေရှိလဲဆိုတော့တက်ကက်လက်နဲ့ပြန်စုံစားရတာပေါ့နော်အဲ့ဒီအမှမှာကျွန်တော်တို့သိလာတဲ့ဟာတွေရှိတယ်အဲတချို့ညိနေနေဆိုတဲ့ဟာတွေပြန်လဲလှယ်ရတာတွေရှိတယ်အဲ့တော့ကျွန်တော်တို့ကဘာလဲဆိုလို့ရှိရင်အဲ့ဒီတထောင်15000ကတော့ရှောက်လာရှောက်တဲ့လူတွေအားလုံးကျွန်တော်တို့ကတထောင်လောက်ရွေးရတယ်ထောင်ကျော်လောက်ရွေးရတော့ရှောက်လာရှောက်တဲ့လူတွေနဲ့ကြည့်တ
ီတုံးတော်စလုံးပို့လိုက်တော့သူတို့ကအမှန်တော့ပြောရင်အဲပညာရှင်တွေပါနိုင်ငံကျော်ပညာရှင်နိုင်ငံသိပေါ့နော်သူတို့ကနေဘသူကတော့ဖြင့်လို့တော့ကိုယ်စလဲလောင်းအီချင်းရှိရဆိုတော့ပြမကလေးတွေပြန်ပေးလိုက်တာဗျအဲ့တော့မြို့နယ်ကပေးလိုက်တဲ့ဟာရှိတယ်ကျွန်တော်ဘဟုကနေကျွန်တော်လူကြီးတွေကိုရွေးပြီးသူတို့ကပြန်ချပေးလိုက်တဲ့ဟာရှိတယ်အဲ့ဒါကိုကျွန်တော်တို့ဘဟုရွေးချယ်ရေးဖွဲ့ကကြည့်ပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ priority ပြန်ခွဲတာပေါ့နော်အဲ့ဒီလုံကတော့၃ယောက်အခုကျတော့ကျွန်တော်၂ယောက်ဖြစ်လိုက်ဆိုတော့ကျွန်တော်ထပ်ပြီးတော့ကျွန်တော်တို့ကနည်းနည်းလေးပြန်ချုပ်လိုက်တယ်ဦးစားပေးတဲ့နဲ့ဦးစားပေးနဲ့ဒါပေမဲ့လျှောက်တဲ့လူတွေဟာပြန်ကြည့်ပြီးတော့သူဘာကြောင့်ပယ်ခဲ့လာလဲဆိုလိုက်တဲ့ reason ကိုကျွန်တော်တို့လှမ်းမေးလို့ရပါတယ်။အဲ့တော့ပြောချင်တာကျွန်တော်တို့ clash ကတော့ပဋိပက္ခလေးတွေတော့ဖြစ်နေတယ်။ faction တွေကရှိတာဟုတ်ပြီ။သူလူကိုလူကုလည်းရွေးနေကြတဲ့ဟာဒါဘာကြောင့်ဒီလူရွေးလဲဆိုတော့မသိဘူး။အမှန်ကဖြစ်စီချင်တာခုနပြလိုက်တဲ့လွတ်တော်ကိုယ်စားလှယ်လောက်အကြီးချင်းနေကျွန်တော်တတ်မှတ်ပြီးသားပဲ။အဲ့လွတ်တော်ကိုယ်စားလှယ်လောက်အကြီးချင်းနေပြည့်စုံပြီးဆိုလို့ရှင်တော့မင်းခွဲရမှာပြီ။ကျွန်တော်အချက်မှလည်းအဲ့တည်းပါလေ။မင်းခွဲတဲ့အခါမှာအကြီးချင်းနေတူးနေတယ်ဆိုလို့ရှင်တော့ပထမဆုံးကျွန်တော်တို့တိုင်းရင်သားဥစားပေးပါဘူးเนาะတိုင်းရင်သားတိုင်းရင်သားလည်းဖြစ်တယ်နေ့ပြိုင်ရင်တူတိုင်းရင်သားနေ့နေ့အောင်စလုံးဖြစ်တယ်ဆိုရင်လူငယ်တဲ့သူဥစားပေးပါအဲ့ဒါမှအရွယ်လည်းသိပြီးမတင်မင်းဖြစ်နေဆိုရင်မျိုးသမီးကိုဥစားပေးမယ်ဆိုတော့ပရာဒီလေးတော့ကျွန်တော်တို့ခွဲပေးလိုက်နောက်ဆုံးကတော့မဲပေးရမှာပေါ့เนาะအဲ့တော့ကျွန်တော်တို့ကအခုကဘာဖြစ်လာလဲဆိုတော့တခါတည်းကျွန်တော်ပြောလိုက်ပြီအဲ့တော့ကျွန်တော်စီကမနေ့ကလှမ်းမေးကြတယ်အကယ်၍နေ့လွတ်တော်ကိုယ်စားလှောင်လျှောက်တဲ့လူကမြို့နယ်စီဥက္ကရာဖြစ်နေရောတဲ့ဘယ်နည်းလို့လုပ်မလဲဟုတ်ပြီလို့ဆိုလို့ရှိရင်မဲပေးတဲ့အချိန်မှာသူမပါနဲ့။သူမလို့လွတ်တော်ကိုယ်စားလှယ်လောင်းလျှောက်တာ။သူမပါနဲ့။သူကမဲဆုံးဖြတ်ကိုခံ။ကြံတဲ့လူနဲ့မဲပေး။ဆိုတော့အဲ့လိုအသေးစိတ်ကလေးတွေပါကျွန်တော်တို့ကပြန်ချပေးထားတာပေါ့လေ။ကိုယ်စားလှယ်လောင်းရွေးချယ်ရေးကန်ဒီဒိတ်ရွေးချယ်ရေးပွဲကစိန်ခေါ်မှုတွေတော့ရှိနေမှာပါပဲ။ဘာကြောင့်လဲဆိုလိုက်တော့တော်တော်များများကအခု online တွေပေါ်မှာလည်းတက်တယ်ပေါ့နော်။ဟိုလူကိုကြည့်ပြီးတော့ရွေးမယ်၊ပါတီကိုကြည့်ရွေးမယ်ဆိုတာလည်းအမျိုးမျိုးပေါ့။အဲ့တော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့မျိုးနယ်ဟိုရင်အကျိုးပြုနေမကဘူးနိုင်ငံအတွက်ပါအကျိုးပြုနိုင်တဲ့လူဖြစ်ရမယ်နော်နောက်ပြီးကြတော့ဘာဖြစ်လဲဆိုတော့ NLD ဘောမှာသစ္စာရှိတဲ့လူဖြစ်ရမယ် NLD ဘောမှာသစ္စာရှိတဲ့လူဖြစ်ရမယ်အဲဒီလိုလူမျိုးမူတွေနဲ့ရွေးပါဆိုပြီးပြောထားတော့အဲ့တော့ criteria တွေချပစ်လိုက်တယ်အဲ့ဒီ criteria တွေမှာရှောက်လော်တဲ့မှာဒါတွေနဲ့မကိုက်ဘူးဆိုရင်တော့ကျွန်တော်တို့ကပြန်စီစေးရမှာပေါ့အဲ့တော့အောက်ခြေမှာတော့ရှိရောရှိနိုင်ပါတယ်ဒါပေမဲ့ကျွန်တော်ထင်တယ်တိုင်းကတစ်ခါထပ်ပြီးတော့ကျွန်တော်တို့စကားတိုက်လိုက်မယ်တိုင်းကနေပြီးတဲ့ခါကျတော့ကျွန်တော်ဘဟုဝါဆက်လိုက်မယ်ဆိုရင်တော့တင့်တော်တဲ့ကျွန်တော်ဒီမိုကရေစီခရီးမှာဒီမိုကရေစီဖက်ဒရယ်ပြည်တော်စုထူထောင်ရမှာတတတအပါဝင်နိုင်တဲ့ကိုယ်စားလှယ်လောင်းနေတော့ရနိုင်မယ်လို့မျှော်လင့်ထားတာပေါ့အဲ့တော့အားလုံးမှာတာဝန်ရှိပါတယ်ဒါကြောင့်မို့လို့မျိုးမီမျိုးဖောက်ကိုကျွန်တော်တို့တာဝန်ပေးလိုက်တာပေါ့ NLD အဲပါတီတစ်ခုတည်းကနေပေါ့ပေါ့မျိုးမီမျိုးဖောက်ကိုအားကိုးပြီးတော့ကျွန်တော်ဒီပွဲကိုပြင်တာဆင်တာပေါ့ဒါကြောင့်မျိုးမီမျိုးဖောက်ကိုရွေးတာကစီးကိုလည်းထိန်းချောင်းတာရောက်တယ်လို့ကုမျိုးနယ်အကျိုးအတွက်လုံနိုင်မဲ့လူရှာပေးဖို့လည်းပြည်သူတွေparticipatory democracy ပဲပြောလို့ရလဲရနိုင်ပါတယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီလိုမျိုးမျိုးပါကိုလည်းထည့်လိုက်တာပါခဲ့တက်ဆိုင်ရာဒီမဲဆန္ဒရှင်တွေကတည်ကျင်တဲ့မေခွန်းမဲ့ဆရာအဲ့ဒါကတော့လက်ရှိဆရာလိုမျိုးပေါ့ဆရာတိုင်းနဲ့ပြည်နယ်ဝင်ကြီးချုပ်တွေတဲ့ကဘလန်ဦးလောက်ပြန်ပါလိုင်းနိုင်မလဲပေါ့နော်ဘာလို့လဲဆိုပါတီကနေပြီးတော့သတိပေးခံထားတဲ့ဝင်ကြီးချုပ်တွေရှိတာဟိုဆရာဟိုကျွန်တော်တို့တိလောက်ဆိုဥမာရန်ကုန်တို့ကြားတို့ပဲခူးတို့ပေါ့ဆရာဆိုတော့သူတို့ဒီကျွန်တော်ဆိုတာရန်ကုန်မဲဆန္ဒရှင်ပေါ့ကျွန်တော်တိကျင်တယ်ဆရာသူတို့ပြန်ပါလာအောင်မလားဆရာအဲ့တော့ဘယ်သူတွေပြန်ပါမလဲမပါဘူးလဲဆိုတာကပြောရခဲ့ဆိုလိုချင်တာကမြို့နယ်အဆင့်မှာသူတို့ရှောက်ပါလားသူတို့ကိုယ်တိုင်လည်းကိုယ့်အကိုပြန်စဉ်းစားရမှာပေါ့နော်အဲ့သူတို့ဒီတိုင်းနဲ့ပြည်နယ်မှာဆက်ပြီးရှောက်အောင်မယ်ဆိုလို့ရှင်ဆိုတော့ဝင်ကြီးချုပ်အနေနဲ့သူတို့ကအခုလက်ရှိဝင်ကြီးချုပ်အဲ့တော့အခုမြို့နယ်အဆင့်မှာကျွန်တော်တို့က selection လုပ်တော့မယ်ဆိုလိုက်တဲ့ဆိုသူတို့ကိုယ်တိုင်ကလည်းရှောက်မှာ
မလျှောက်ဖဲနဲ့ဆိုလို့ရှိရင်ကတော့ခုနပြောလို့မျိုးနဲ့မရွေးဘူးဆိုလို့ရှိရင်ဘဟုမပြန်ရွေးတယ်ဆိုတော့အစင်မျိုးနဲ့သွားကြုံမှာပေါ့အဲ့တော့သူတို့ရောလျှောက်မှလားသူတို့လျှောက်တဲ့အခါကျတော့ကျွန်တော်တို့ခုနပူရွေးချယ်ရေးဖွဲ့ဘယ်လိုသဘောထားမှာလဲဒါကြောင့်တိတိကျကျဘယ်သူပြန်ပါမယ်မပါဘူးဆိုတော့ပြောလို့မရပါဘူးဒါပေမဲ့ခုနပြောလိုက်တော့ဆရာပြောဆိုလို့ကျွန်တော်တို့ကငကူရဲကဝန်ကြီးချုပ်တည်တယ်မဟုတ်ပါဘူးတော်တော်ကိုယ်စားလှယ်အားလုံးတိုင်းနဲ့ပြည်နယ်ရောပြည်တော်လို့ဆိုရင်လှုပ်တော့ကိုယ်စားလှယ်တော့ရည်သွေးအကဲဖြတ်တဲ့စစ်တမ်းလေးတွေကျွန်တော်တို့မှလုပ်ပြီးသားပါတော့သူတည်တနာကလည်းလှုပ်ထားတာရှိလိုက်တဲ့အခါကျပြည်သူတွေရဲ့ဒီကိုယ်စားလှယ်တွေပုံဝန်ကြီးချုပ်တွေပုံဝန်ကြီးတွေပုံမှာအဲတော့ဘာမှတ်ချက်ကလေးတွေအဲကျွန်တော်တို့စီမှာရှိပါတယ်။နောက်ပြီးတော့ပါတီကနေအေးအေးထားတဲ့အပိုင်းတွေရှိတယ်ဆိုတော့အဲ့ဒါတွေပါထည့်ပြီးစဉ်းစားမှဖြစ်တဲ့အတွက်ဟိုတတိပိတ်ခံရတဲ့လူတွေတို့နော်ဟိုစီကံပိုင်းရအေးအေးခံရတဲ့သူတွေကတော့ပါဖို့အခွင့်အရေးနဲ့တော့ပါပါ။နိုင်ငံရေးလေးလာစောင့်ကြည့်သူတော်တော်များများကတော့သုံးသပ်နေကြတာကတော့ NLD ဟာ2015တုန်းကလိုမျိုးအခုဒီ2020ရွေးကောက်ပွဲမှာတောင်ပြိုကမ်းပြိုနိုင်ဖို့မရှိဘူးလို့အဲလိုမျိုးပြောကြရဲဆရာဒါမဲ့မြေပြန့်ဒေတာတွေပေါ့ဆရာဟာလာအဲ့မှာတော့ဆက်နိုင်နိုင်သေးတယ်ဒါမဲ့တိုင်းသားဒေတာတွေမှာအကျိတ်နယ်ဖြစ်မယ်လို့လဲသုံးသပ်ကြတာပေါ့ဆရာဥမာရခိုင်တို့ရှမ်းတို့ကယားတို့နယ်မြေတွေမှာနယ်မြေခံပါတီတွေကအရန်အားကောင်းတဲ့အခါမှာကြတော့အဲ့ဒီလိုမျိုးသုံးသပ်ချက်ပေါ်မှာဆရာရဲ့သဘောထားကိုဟိုဆရာသဘောတူလားဆရာဒါမှမဟုတ်လို့ရှင်သဘောမတူလားဆရာတတ်နိုင်တယ်မြတ်မြို့နယ်တွေမှာကျွန်တော်တို့ဆိုင်မှုရှိတယ်မြို့နယ်တွေမှာပြန်နေအောင်ကြိုးစားမှာနော်ပြန်နေအောင်ကြိုးစားမယ်ပြန်လဲပြန်မယ်အဲဒါမဲ့ပြည်နယ်တွေမှာကျွန်တော်တို့ပြန်တဲ့အခါမှာပြည်မအလူတွေတော့ပြန်တာမျိုးမရှိပါဘူးအဲ့ဒီပြည်နယ်မှာရှိတဲ့တိုင်းရင်းသားတွေနဲ့ပဲပြန်ကြတာအဲ့ဒီတိုင်းရင်းသားတွေကလည်းကျွန်တော်တို့ NLD မှာငကူတွေကရှိပြီးသားတွေပါအဲ့တော့ဟုတ်တယ်ပြည်နယ်တွေမှာအခုဟိုပါပေါ့ဒီယူဆိုရင်တော့တိုင်းရင်းသားပါတီတွေကကွဲနေကြတယ်အဲ့တော့တိုင်းရင်းသားပါတီတွေကွဲနေကြတာအခုတိုင်းရင်းသားပါတီတွေကပေါင်းလိုက်တော့အင်အားကောင်းတာအဲဆိုတော့ရခိုင်လူရှမ်းတို့မှာဆိုရင်ကျွန်တော်တို့အင်အားနေပါငါကွာလည်းကျွန်တော်တိတ်မနိုင်ငယ်ဘူးပေါ့နော်ဒီနေ့အဆင့်နေဆိုတော့ဒီနေရာလေးမှာကျွန်တော်တို့စ조사ပြီးတော့စီယုံနေတာကျွန်တော်တို့လည်းကျွန်တော်တို့သူတည်တနာနဲ့ဆောင်ရွက်ထားတဲ့ကိစ္စတွေရှိပါတယ်အဲ့တော့ခုနကသူတို့ပြောတဲ့ဟာသဘောမတူလားတူသလားဆိုတာတော့ကျွန်တော် yes or no တိုင်းရမဖြစ်ချင်ဘူးပြအဆမ်းဖြင်းနေဖြစ်နေတာပေါ့နော်အဆမ်းဖြင်းကို research လုပ်ဆိုတာကဘယ်လောက်ထိ data တွေပေါ်မှာလောက်ပြီးတော့ specimen ဘယ်လောက်လောက်ရှိလဲဆိုတော့မူတည်ပြီးတော့မှကောက်ချက်ပုံနီးစက်တာကျွန်တော်တို့တည်တနာတွေလုပ်နေတာလည်းရှိပါတယ်ကျွန်တော်တို့ကြရားလဲရှမ်းရောကျွန်တော်တို့အကုန်လုံးမှာကျွန်တော်တို့တည်တနာအချင်းမှာလဲလုပ်တော့ကျွန်တော်ဘာကြောင့်ကြားပြရုပ်ောက်ဝင်တော့ဆုံးလုပ်ခဲ့တဲ့နေရာမှာအချင်းတို့ဘာကြောင့်ရှုံးသွားတာလဲချင်းမှာဘာကြောင့်ရှုံးသွားတာလဲအချင်းဆိုလို့ရှိရင်လူမျိုးကွဲတွေအများကြီးပဲဗျအဲ့တော့တရွာထဲမှာကိုလူမျိုးကွဲနှစ်ခုသုံးခုလောက်ရှိနေလိုက်တဲ့အခါဘယ်လူမျိုးကွဲနဲ့ပြိုင်မလဲတဲ့တိုင်းတားမျိုးနွယ်စုနဲ့ပြိုင်မလဲဆိုတာကိုပြဿနာပဲဘာလို့ဆိုဒီမျိုးနွယ်စုနဲ့ပြန်လဲဟိုမျိုးနွယ်စုကကန့်ကွက်မဲ့ပြေးတာချင်းတို့ဘာလို့မှဒီပြဿနာလေးတွေရှိအလားတူကျွန်တော်ရှမ်းတို့ဘာလို့မကျွန်တော်စီယုံလို့မရတဲ့နေရာတွေရှိတွားလို့ကိုမရဘူးကျွန်တော်သုံးသပ်ထားတာလေကျွန်တော်တို့ကအဲ့ဒီနေရာတွေမှာကျွန်တော်စီယုံခွင့်မရှိခဲ့တဲ့အတွက်ကျွန်တော်နည်းနည်းအခွင့်အရေးတွေနေခဲ့တာရှိတကယ်ကတော့အခုဆိုပို့ဆိုတာပေါ့ပြောချင်တာပါလေဆိုလို့ရှိရင်ဟောလူတွေထင်တာပေါ့နော်အရင်ကတော့တောင်ပြိုကမ်းပြိုမနိုင်နိုင်ဘူးကျွန်တော်တို့ကတော့တောင်ပြိုကမ်းပြိုဆိုတာကျွန်တော်တို့ကတော့ပြန်ပြီးမတုံးညင်ပါဘူးနော်နိုင်ရင်တော့ကောင်းတာပေါ့ဒါပေမဲ့ကျွန်တော်အစိုးရဖွဲ့နိုင်တဲ့နိုင်နည်းမျိုးနဲ့နိုင်အောင်လို့ကျွန်တော်တို့စ조사မှာပေါ့နော်အဲ့တော့သူပြည်နယ်မဟုတ်ဘဲနဲ့တိုင်းနေမှာကျွန်တော်နိုင်ခဲ့တဲ့နေရာတွေမှာတော့မူလအတိုင်းနိုင်အောင်တော့ကျွန်တော်တို့조사မှာအဲ့တော့ပြည်နယ်တွေမှာလည်းကျွန်တော်တက်နိုင်လို့များ조사မယ်ကျွန်တော်နိုင်ငံပြည်သားနေရာတွေပြန်နိုင်အောင်조사ပြီးတော့တခြားနေရာတွေမှာကျွန်တော်တို့အောင်မြင်မှုရနိုင်သလားဆိုတဲ့ဟာလေးစစ်တမ်းလေးတွေလုပ်ပြီးပြီးတော့ကျွန်တော်တို့조사မှာဆရာတို့အခုဒီဟာကစိုးရဖွင့်နိုင်တဲ့ဟိုအတိုင်းဒါအထိရအောင်နိုင်အောင်ဆရာတို့조사မှာပေါ့ဆရာဒါပေမဲ့အောက်ကမ်းကတော့အောက်ကမ်းကတော့ဟိုအမျိုးမျိုးရှိနိုင်လာပေါ့ဆရာဒီထဲမှာတကယ်လို့အဲ့ဒီလိုမျိုးဆရာတို့လိုချင်တဲ့အတိုင်းအတာမရဘူးဆိုလို့ရှိရင်မဟာမိတ်ပေါ်လစီဆိုတာလိုလာမယ်လို့ကျွန်တော်တို့မြင်တာပေါ့ဆရာအဲ့မှာတိုင်းရင်းသားပါတီတွေပေါ့ဆရာအရင်အစိုးရလက်ထက်တုန်းကဆရာတို့နဲ့မဟာမိတ်လုပ်ခဲ့တဲ့တိုင်းရင်းသားပါတီတွေကပြောတဲ့ဥစ္စာတချို့ရှိတယ်ဆရာအဲ့ဒါတော့ပွင့်လင်းပြောရမယ်ဆိုရင်ဆရာဆရာတို့အန်လီကဒီအာဏာရပြီးွားတဲ့နောက်ပိုင်းမှာသူတို့သဘောထားတာရင်နဲ့မတူတော့ဘူးပါတီကြီးဝါရကျင်သုံးနယ်ဆိုတော့ဆွဆွဲချက်တွေတောင်ကျွန်တော်ကြားဘူးတော့ဆရာဆိုတော့အဲ့တိုင်းသားပါတီနဲ့မဟာမိတ်ဝါရ NLD မှာရှိလားဆရာဆရာကြီးကျွန်တော်တို့အရင်တုန်းကဘာလို့ကျွန်တော်တို့ဟိုလွတ်တော်ကိုစားပြုကော်မတီတို့ဘာလို့ဆိုတော့အရင်တုန်းကဆွဆွဲခင်မှာကျွန်တော်ဖွဲ့ခဲ့မှုပါရှိပါတယ်ဦးဝေတာအောင်တို့ပေါ့နော်ရှာ NLD SNLD တို့ရခိုင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်တို့ဘာလို့လဲဆိုမီတို့ကျွန်တော်ဖွဲ့ခဲ့တာရှိပါတယ်ဥမာဆိုမီဦးချင်းတာဆိုလို့ရှိရင်သူပြောင်းမဲ့နေရာမှာကျွန်တော်ဝမ်းမပြိုင်ပါဘူးနေရာပေးထားတာပါနော်ဟို
ပြောချင်တာမှာကျွန်တော်တို့မှာခုနပြောလိုက်တဲ့အဲဒီဘာကွန်လက်အချက်ခဲကာလမှာကျွန်တော်နဲ့မဟာမိတ်ဖွဲ့ထားတဲ့တိုင်းအတာပါတီရှိပါသူတို့နဲ့ကတော့သူလည်းမဟာမိတ်ပါကျွန်တော်ကဘာပြဿနာမှမရှိဘူးဒါပေမဲ့အစ်စ်ဖွဲ့လာတဲ့လူတွေပေါ်မှာကျွန်တော်တို့မဟာမိတ်သဘောမထားဘူးကျွန်တော်တို့မူကကတိုင်းအတာတော့အမျိုးသားပြန်လဲတင့်မြတ်ကြီးနော်တိုင်းအတာစီလုံးညီညွတ်ရေးကိုကျွန်တော်တို့လုပ်နေတာကျွန်တော်တို့မှာခုနပြောလိုက်တဲ့ဘယ်တိုင်းအတာပါတီတွေပေါ်မှာကျွန်တော်တို့ကမဟာမိတ်အဲလုတ်ဖို့မူမရှိတယ်လို့ပေါ့เนาะကျွန်တော်တို့မတိတိကျကျမရှိပါဘူးအဲ့လိုပဲကျွန်တော်တို့ကသူတို့ဟိုပါပေါ့ဘာကွန်လဲအဲရန်သူလူသဘောထားစရာအကြောင်းရှိကူမရှိကျွန်တော်တို့ ਨੇ ဒီမိုကရေစီကိုသွားနေတဲ့သူတွေပန်းနိုင်သွားတူနေတယ်အားလုံးပြောလို့ရှင်တော့မဟာမိတ်တွေပါဘာလို့လဲမော်နိုင်ငံမှာဒီမိုကရေစီရှင်သန်သူတို့ရဲ့သူတို့ရဲ့လွတ်လပ်ခွင့်တရားမျှတခွင့်နောက်ခုပိုင်းပြန်ထမ်းခွင့်တွေအတွက်တုံးနေတာကျွန်တော်တို့ကလည်းပြောနေတာပါလဲဆိုလို့ရှင်ဒီမိုကရေစီဖက်ဒရယ်ပြည်တော်စုပြည်တော်စုကြီးဖြစ်တဲ့အတွက်ဒီမိုကရေစီဖက်ဒရယ်ပြည်တော်စုမှာမရဘူးဆိုမထူတော်နိုင်ဘူးဆိုရင်ကျွန်တော်ပြည်ပြည်စီပဲနဲ့လို့ဆုံးသတ်မလဲအဲ့တော့တိုင်းရင်းသားပါတီတွေကလည်းကျွန်တော်တို့ရဲ့မဟာမိတ်ပါတီပဲဒါပေါ်မှာလည်းကျွန်တော်ပြောတာပါဒီတိုင်းပဲခိုင်ထားတာသူတို့နဲ့ကျွန်တော်တို့ဆွေးနွေးတာရှိတယ်ကျွန်တော်ခုတိုင်းရင်းသားကြီးရကော်မတီကျွန်တော်တို့မှာဘုံမှာကျွန်တော်ဖွဲ့ထားရှိတယ်ဆွေးနွေးပါလွတ်လွတ်လပ်လပ်ဆွေးနွေးပါတိုင်းရင်းသားပါတီတွေအတန်ကိုနားထောင်ကျွန်တော်ဘုံလုံးမှုဆောင်ကိုတင်ပြကျွန်တော်တို့ဆွေးနွေးမယ်ဆွေးလိုက်တော့ဒါလွတ်လွတ်လပ်လပ်ဖွင့်ပေးထားတာအဲ့ဒါပေါ်မှာကျွန်တော်တို့ကတိုင်းရင်းသားပါတီတွေပေါ်မှာမဟာမိတ်လို့သဘောမထားဘူးဆိုတော့ဆိုဆိုတဲ့တော့ကျွန်တော်တို့ဘာမှပေါ့ဘူးဖြစ်ဟိုအနာရသွားမှသူတို့အပေါ်မှာခုနပြောလို့နည်းနည်းဆက်ဆံရေးကျဲပါသွားတယ်ဆိုတော့မဟုတ်ပါဘူးနော်ကျွန်တော်တို့တိုင်းနာရဲ့အရေးကိုအများအားဦးစားပေးပြီးအလေးထားပြီးတော့လုပ်နေတာကျွန်တော်တို့ဒါကြောင့်မဟုတ်လို့လေဆရာရဲ့ဟိုပြင်းပြင်းနဲ့မှတော်နှံ့ဝင်ကြီးချုပ်ဖြစ်တာပေါ့ပြောဘာမှမမှဖြစ်ပဲနဲ့ဟုတ်ပလားဦးကြီးဘူးကြီးရခိုင်မှာဝင်ကြီးချုပ်ဖြစ်တယ်ရခိုင်ပဲဖြစ်တာပါပဲဒေါက်တာခဲအောင်ကချင်ပြည်နယ်မှာဟိုဝင်ကြီးချုပ်ဖြစ်တာကချင်ခရစ်စတန်ဖြစ်တာပါဘာမှမဖြစ်ပါဘူးဆိုလိုက်တော့ဟိုကျွန်တော်တို့ဒီမှာလဲဥပါပါတော့တွတ်တော်မှာလဲဥတီခွန်မြကြီးဖြစ်နေတာဟုတ်ကြ။ကျွန်တော်တို့တော့တိုင်းသားတွေကိုဦးစားပေးတာကျွန်တော်တို့လည်းငင်းတက်တက်တင်ပြပြီးတိကျပို့ပြီးဗာပြရစရာရှိသေးလို့ဆရာကျွန်တော်ပါးစပ်နဲ့မပြောတာမဟုတ်ဘူးလေ။လုပ်ငန်းရဆရာအဲ့ဒါတက်တယ်တော့တော့ဒုသမနာချင်းနော်ကျွန်တော်တို့တိုင်းသားတွေအားလုံးကိုနေရာပေးထားတာ NLD အဖွဲ့ဝင်တွေကနေအကုန်လုံးနေရာတက်ယူရလို့မဟုတ်ပါဘူး။2015ရွေးကောက်ပွဲတုန်းကကျတော့ရွေးကောက်ပွဲကြီးညာစာတန်းမှာဂရီကိုဝတ်တွေရှိခဲ့တယ်ပေါ့ဆရာရဲ့ဆိုတော့အခုအားက2020ရောက်လာပြီဆရာဆိုတော့9နှစ်ကာလအတွင်းမှာဆရာတို့ဒီရွေးကောက်ပွဲကြီးညာစာတန်းပါဂရီကိုဝတ်တွေ ਨੇ ပတ်သက်ပြီးတော့အဲဘလောက်ထိဖြည့်ဆည်းနိုင်ခဲ့လဲဆရာအဲနောက်ပြီးစောင်းဘုတ်အတိုင်းဆိုလို့ရှိရင်လည်းပြည်သူလူထုဘဝပြောင်းလဲခြင်းတန်ပြီးဆိုပြီးတော့ပေါ့ဆရာရဲ့ဆိုတော့အဲ့ဒါကိုရောဘလောက်တိုင်းတာထိပြောင်းလဲပေးနိုင်ခဲ့လဲဆရာအဲ့ဒါလေးအကြံပြင်းရှင်းပြပေးပါဦးဆရာအဲကျွန်တော်တို့ဂရီပေးထားတာလေးရှိတာပေါ့နော်အဲတော့ဟိုကျွန်တော်တို့ကတော့ဒီကိစ္စပေးထားတဲ့ကျွန်တော်တို့ရဲ့ဖွဲ့ချုပ်ရေးကြီးညာစရမ်းပါယူကောက်ဝေးကြီးညာစရမ်းပါဂတိကဝတ်တွေကိုကျွန်တော်တို့ဖွဲ့ဆောင်နေတာပေါ့ဥပမာဆိုလို့ရှိရင်ကျွန်တော်တို့အခြေခံဥပဒေပြင်ဆင်ရေးဟိုကျွန်တော်တို့ဒီဟာကိုအခြေခံဥပဒေပြင်ဆင်ရေးကိုတင်သွင်းခဲ့တာလေကျွန်တော်တို့ဂရီပေးထားတာကိုမဟုတ်ပါဘူးဒီဟာကကျွန်တော်တို့ဒီမိုကရေစီသွားတဲ့ဟာမှာဒီမိုကရေစီအတွက်ဆန်ကြီးဆန်ညွန်းနေလည်းမကြိုက်ဘူးလူခွေဆန်ကြီးဆန်ညွန်းနေလည်းမကြိုက်ဘူးရှင်းတော်မညီရာလေးရှိတယ်တွတ်တော်ထဲမှာပြည်သူကမရွေးချယ်တဲ့သူတွေရှိနေဒါတွေကပြင်မှုတင်တယ်ခုနပြောသလိုပေါ့ပြင်သိတဲ့ဟာတွေကိုပြင်ရတဲ့တက်တိတော့ရှိဘူးလို့ပညာရှိဖို့ဆိုတယ်နော်ဘယ်ဟာပြင်သိတယ်ပြင်နိုင်တယ်ပြင်သိတယ်ဆိုတာတဲ့ပြင်နိုင်တယ်ဆိုတဲ့ဟာတစ်ခုရောက်သွားဖို့အတွက်ကတော့တက်တိရှိဖို့လို့ပညာရှိဖို့လည်းလိုတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ပေးထားတဲ့ဂရီကိုကျွန်တော်တို့အကောင့်ထဲပို့ဖို့ကြိုးစားတယ်ဒါပေမဲ့ခုနပြောလို့ပြင်လို့မရအောင်ပြင်လို့မရလောက်ဆိုတာလေခုနပြောလိုက်တဲ့အခြေခံဥပဒေရှိတယ်ဒီအခြေခံဥပဒေစပြီးကျွန်တော်ပြင်တာဒါကြောင့်ပေါ့ဒီအခြေခံဥပဒေနဲ့ကတော့ကျွန်တော်သွားနေတဲ့ဒီမိုကရေစီပြတော်ဆောင်ပြည်တော်စုညဉ့်ညံ့ရရဖို့ဆိုတာလည်းနည်းနည်းအလန်းဝင်နေလို့ပေါ့ဒါကြောင့်မို့ကျွန်တော်ပြေးထားတဲ့ဂရီတစ်ခုအရေးကြီးဆုံးဖြစ်တဲ့ကျွန်တော်တို့ခုနပြောလိုက်တဲ့အခြေခံဥပဒေပြင်ဆင်ရေးကိုကျွန်တော်စူးစမ်းတာပေါ့မအောင်မြင်ဘူးပေါ့မအောင်မြင်တာလည်းဘာကြောင့်လဲဆိုတာတော့ပြည်သူတွေသိဘူးပြည်သူသိစီခြင်းလို့ကျွန်တော်တရားကိုတွန်းတာပေါ့ကျွန်တော်တို့စိတ်ရင်းဆန္ဒအမှန်ကိုတရားကြီးကပြင်မှုသိတယ်ပြင်မှုစူးစမ်းကြည့်အဲ့တော့ခုနပြောလိုက်တဲ့ပြင်းနေတဲ့ဟာဟိုမပြင်းဘူးမပြင်းနိုင်ခင်ဘူးဆိုလိုက်တဲ့အတွက်ကျွန်တော်တို့အဲတတိယမှာနေပါနေသလားပညာရမှာနေပါနေလားဆိုတော့ကျွန်တော်တာဝန်ရှိတဲ့လူတွေပြန်သုံးသပ်ဖို့ကောင်းနေဘူးဘဝပညာခုနပြောလို့အရှိတောင်အရှာမှာကိုနမခွန်ရှင်းတော့ရောက်သွားခြေစုံနမတင်းနဲ့ကရှိနေကြတဲ့ဟာလေခွန်ရှင်းရောက်သွားလိုက်တဲ့ဆိုတော့ကိုတပြည်းပြည်းအဲကြဆင်းသွားတာဘာကြောင့်ကြဆင်းသွားတာလဲဆိုတာကိုပြန်သုံးသပ်ဖို့အလားတူဉာဏ်ကြီးဉာဏ်ကြီးဖြစ်စဉ်မှာကုလူကျင်တာတောင်းနေလို့ကတော့ဉာဏ်ကြီးဖြစ်စဉ်အလံဝင်နေဉာဏ်ကြီးဖြစ်စဉ်တခုဆိုတာအကြာကြီးပါကိုဘာပေးနိုင်တယ်လဲကျုပ်ပြည်တော်စုယူပိုင်းဝန်ထူတော်မှုဆိုတော့ဘာမှလူမျိုးတစ်မျိုးနဲ့ဖြစ်လို့မရဘာမှလူမျိုးချင်းကကျင့်သုံးလို့လည်းမရဘူးနို
ပြီးတော့သူဖြစ်နေတဲ့အတွက်ပြီးတော့သူစိတ်ဓာတ်နဲ့ကိုကြိုးစားမှဖြစ်တယ်။အဲ့ဉာဏ်ကြီးမရှိရင်လည်းကျွန်တော်တို့ဘယ်နဲ့လို့ဒီမိုကရေစီထူထောင်မလဲ။အားလုံးကဆက်ဆံနေတာ။ဒါပေမဲ့ဉာဏ်ကြီးကိုကျွန်တော်တို့ပြန်တဲ့ကြိုးစားတာ။ကျွန်တော်တို့ဟောပေးထားတဲ့ကတိဉာဏ်ကြီးကျွန်တော်ဒီကနေ့ပြန်မှာအောင်မြင်ပြီလားဆိုတော့ကျွန်တော်ဒါအောင်မြင်တယ်လို့ပြောသလိုမျိုးအဲ့ဒါမှက
no aku jenar tu biar biar ni cara dia ah jenar tu barom jenar tu right tu assembly bo assembly law bo yang susu ni pada biru gue bani cara hilu jenar lala ni sana biasa lusu gue ni tidak cara bari law lana ni no access to information apa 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 lula lala tinggal ni terkandung mah pul lula lala hilu lama gue lo tapi hujah hujah social media wo mah yizi ni yizi lari no tin ni jalan lari dari aloha aku nak tolak deh hilu lama gue lo ไปเพิดอะไรถ้าอเมริกาเนี่ยแต่ดันเดิมมาจนละมือว่าเราว่าโดนตัดสิอ่ะมีเรียนอินเตอร์วิวอะไรบ้างอ่ะคุณว่าโน้ดูอัตลาวการ์ดคุณรู้จริงอัตลาวการ์ดไม่อยากได้กูบอกจะช่วยอะไรอ่ะอุบลีดีสิอ่ะโอ้ดูว่าเอ็กดีวารีสิอ่ะสรุปเจนนั้นเราได้ยินเลยนิวทูบแล้วลูกศิษย์ฉันแล้วนี่เจนเลยแล้วนี่ตัวเจนแล้วไม่อายุอ่ะอะไรเนี่ยเจนเลยแล้วสมัยนี้สมัยเจนเราไม่เลยเจนเราคุณตลอดงานเดียวกันนู่นนั่นงานนู่นงานเดียวกันเจนเราไม่เ
ဆိုလိုချင်တာကတိုင်းနဲ့ပြည်နဲ့အလိုက်တူတက်မှုတွေကျွန်တော်တို့ပြောနိုင်တာရှိပါစီးပွားရေးရာကျွန်တော်တို့ခုနကဒီကိုဗစ်ကြောင့်မို့လို့ကျွန်တော်တို့ဒုက္ခဆန်းလောက်ကြတော့မှာ 6.8%လောက်မှန်တာဆိုလိုချင်တာကကျွန်တော်အင်ဖရာစထရက်ချာတချို့ဘက်မှာတူတက်လာတာရှိပါတယ်เนาะအဲ့တော့ GDP တွေတူတက်လာတာရှိပါတယ်เนาะဒါတပြောနေကြတာရှိတာပေါ့เนาะကျွန်တော်တို့ချင်းတစ်ဆယ်တည်းပြောရရင်တော့ချင်းကြီးအများကြီးပဲအကျိုးမရှိဘူးလို့ဝေဖန်နေကြဒါပေမဲ့ GDP and debt ratio ကပပပြနည်းနည်းလေးရှိပါတယ်တခြားနိုင်ငံတွေနဲ့ရှင်နေလို့အဲ့ US တို့ဂျပန်တို့မှာတောင် ကျွန်တော်ပြောချင်တာကျွန်တော်လက်စုပ်လက်ကင်ပြနိုင်တဲ့ကွန်ပျူတာတက်မှုတွေရှိပါလွားလျိုးမေးကြည့်တဲ့ကြည့်လိုက်လန့်နေကောင်းတာတောက်သုံးရည်တွေရလာမိရည်လင်းလာเนาะနောက်ပြတော့ခုနပြောလိုက်တဲ့ကျွန်တော်တို့ဒိဗိုင်းတနိုင်တောင်ကျူလေသမားတွေအတွက်အကျိုးဖြစ်ထွန်းနိုင်တဲ့လုပ်ငန်းတွေကျွန်တော်တို့လုပ်လာနိုင်တာရှိပါအဲဒါတွေကတော့ကျွန်တော်တို့ဟိုလက်စုပ်လက်ကင်ပြနိုင်တဲ့တိုးတက်မှုတွေပေါ့ခုန
ဆရာအခုလိုစုံစည်းစည်းနဲ့အဲ့လိုမျိုးဟိုအချိန်ပေးပြီးတော့ဖြည့်ကြပေးတဲ့အကြောင်းအထူးကျေးဇူးတင်ရှိတဲ့အကြောင်းပြောပြလေဆရာโอเคရဆရာကျေးဇူးတင်ပါတယ်